အားလုံးပဲမင်္ဂလာညချမ်းလေးပါကဲခொနည်းသားသမီးတွေအားလုံးအတွက်တကယ်အသုံးတွေ့တဲ့ဆန်းဆန်းကြဲကြဲအကျိုးပေးတဲ့ယန္တရားတစ်ခုအကြောင်းလောလောကူကူဆောင်ရွက်ပြီးတော့အလွန်အကျိုးပေးတဲ့ယန္တရားတစ်ခုအကြောင်းပြောပြခြင်းပါတယ်အဲ့ဒါပြောမပြခင်မှာယန္တရားဆိုတဲ့စကားကိစ္စတစ်ခုကိုလည်းဒီညာလေးမှာအလင်းသင့်လို့ပြောခြင်းသေးတယ်မြန်မာနိုင်ငံမှာဗီရင်မေးကြတဲ့သူတွေတရားရဂိုင်းတုံးဟာဗီရင်မေးပြီးရင်ယရရသိခြေဖို့အသံပါတယ်ယရရပေးပါယရရလုတ်ပေးပါယရရမှမပေးတဲ့ရင်ဗီရင်ဆရာအဖြစ်အသက်မွေးဝမ်းကြောင်းမှုခက်ခဲလောက်အောင်ကိုပဲယရရနဲ့ပတ်သက်လို့အတော်ခုံမင်းစွာဆောင်ရွက်ကြတဲ့ပူဇော်ကြတဲ့သူတွေဖြစ်ပါတယ်အဲ့တော့ယရရဆိုတဲ့သဘောတရားဟာမကောင်းတဲ့ဖြစ်လာနိုင်တဲ့အတိတ်ဆိုးနမိတ်ဆိုးတွေပပျောက်သွားပြီးတော့ကောင်းဖို့အကြောင်းတရားတွေကိုဖန်တီးဖို့လို့လှူဒန်းရတဲ့ပူဇော်ရတဲ့စွန့်ရတဲ့ပြည့်ရတဲ့အစီအမံတွေကိုအကြံဉာဏ်အဖြစ်ရည်ရလို့ရည်ဘူးရအတိတ်ပဲပြန်မှာပေါ့နော်အဲ့တော့ရည်ရချီတယ်ဆိုတော့မကောင်းတဲ့အညာတွေကိုနင်းလိုက်ချေပလိုက်တာကိုရည်ရချီတယ်ကောင်းတဲ့မြတ်တဲ့ဟာတွေအလုံးလှူလိုက်တဲ့ကုသိုလ်ပြုလိုက်တာကိုကုသိုလ်ရည်ရအလှူဒါနလုပ်တယ်ပေါ့အခုဒီနေ့ပြောပြမယ့်ဟာကတော့ကုသိုလ်ဒါနအလှူပြုရတဲ့ရည်ရပါပဲဒါပေမဲ့အဲ့ကုသိုလ်ဒါနကျွန်တော်တို့တွေလည်းကြုံရင်ကြုံတယ်လို့လုပ်နေပေမဲ့ယရိယာမြောင်အကျိုးရှိအောင်မလုပ်ဖြစ်တဲ့အတွက်ကျွန်တော်တို့ယရိယာမမြည်ပဲနဲ့ကုသိုလ်တစ်ခုပဲဖြစ်နေတာပါအဲ့တော့ဒီနေ့ညကျွန်တော်ချစ်စွာသောဆွေမျိုးမိတ်ဆွေတွေအတွက်ကုသိုလ်လုံးရင်ယရိယာမြောင်အောင်ဆောင်ရွက်ရတဲ့တကယ်လက်တွေအကျိုးပေးတဲ့ယရိယာတစ်ခုအကြောင်းကိုကျွန်တော်စကားလက်ဆောင်မေတ္တာလက်ဆောင်ပြောပြမှာဖြစ်ပါတယ်ကုသိုလ်ပြုရင်ယရိယာမြောင်အောင်ဆောင်ရွက်ရတဲ့နည်းပေါ့နော်ကုသိုလ်ပြုတာပဲဒါမဲ့ဒီလိုပဲလောလောကူပဲကုသိုလ်ပြုလိုက်တာဒါပေမဲ့အဲ့ဒါယရေယာဖြစ်သွားအောင်ကုသိုလ်ပြုမှာကုသိုလ်ပြုရင်းနဲ့ယရေယာဖြစ်သွားအောင်ကျွန်တော်ကနည်းလေးပြောပြမှာနော်မြန်မာစကားမှာဘယ်ဘက်ကတဆုတ်ကျင်းညာဘက်ကတလဲကြီးဝင်နေဆိုတဲ့စကားတစ်ခုအဓိပ္ပာယ်တစ်ခုရှိရဆိုလိုချင်တာကတော့တဆုတ်ကျဲလိုက်တာကိုအများကြီးရောက်လာတယ်လို့အဓိပ္ပာယ်မျိုးပြောတာပါအဲ့တော့ကျွန်တော်တို့တွေခုံငှက်တွေကိုအစာကျွေးတဲ့ခါကျရင်ဖျားစီတွေရောက်ရင်နော်ငှက်တွေရှိတဲ့နေရာတွေရောက်ရင်ကျွန်တော်ဒီတိုင်းပဲကျဲလိုက်တာပဲဘယ်လက်ညာလက်တွေမသိဘူးဒါပေမဲ့ခုံငှက်ကိုအစာကျွေးတယ်ဆိုတာနဲ့ကိုပဲအစာဒါနပြုတဲ့တတဝါတွေကိုအစာဒါနပြုတဲ့ကုသိုလ်ကောင်းမှုကဖြစ်သွားပြီသို့တော့အဲ့ဒီကုသိုလ်ကောင်းမှုကိုရရဖြစ်အောင်ကျွန်တော်တို့ကခုနစကားလေးအတိုင်းဘယ်ဘက်ကတဆုတ်ကျဲမယ်ဆိုတော့ခုံငှက်တွေကျွေးမယ်အစာကိုလက်နဲ့ဆုတ်ရပါမယ်ပြီးရင်မြှောက်ပြီးတော့ငှက်တွေရှိတဲ့နေရာကိုလှန့်ကျဲရမယ်ဒီလိုမြှောက်ကျဲရမှာဖြစ်ပါတယ်နော်ဘယ်ဘက်ကနေပြီးတော့ဆုတ်ပြီးကျဲမယ်အဲ့တော့ဘယ်ဘက်ကနေပြီးတော့ခုံငှက်တွေရဲ့အစာကိုလက်နဲ့ဆုတ်လိုက်မယ်ပြီးရင်မြှောက်မယ်ပြန်ငှက်တွေရှိတဲ့နေရာကိုကျဲမယ်ကျဲပြီးရင်ဗဇက်ကဘာပြောရမလဲဆိုတော့ဘယ်ဘက်ကတဆုတ်ကျဲသောကုသိုလ်ပြုလိုက်ပါပြီညာဘက်ကငွေတလေးတလေးဝင်လာပါစေဘီရင်ငန်းဆိုတဲ့ဘီရင်ငန်းကိုဘီရင်မေးမဲ့ဧည့်သည်တလေးတလေးဝင်လာပါစေပေါ့နော်ဆိုပြီးတော့စိတ်ကနေဆူတောင်းရတယ်စိတ်ထဲကနေဆူတောင်းဒိဋ္ဌံပြုရတယ်နောက်တစ်ခါဘယ်ဘက်လဲနဲ့ခိုးစားရေးဆုတ်ခိုးငှက်တွေရှိတဲ့နေရာကိုလက်နဲ့မြှောက်ပြီးကျဲဩဆိုခိုးရေးစားစားတဲ့အချိန်မှာကိုလက်ခရီးညာဘက်ခရီးကလက်ခရီးနဲ့ရက်လိုက်ပြီးကဲဘယ်ဘက်ကတဆုတ်ကျဲတဲ့ကုသိုလ်ပြုလိုက်ပါပြီညာဘက်ကတလေးတလေးငွေတွေဝင်လာပါစေတော့လို့ပြောရတယ်ပြန်ပြောပြမယ်နော်ဘယ်ဘက်လက်နဲ့ခိုးရီကျွေးမဲ့အစာကိုဆုတ်လိုက်ရပါတယ်ပြီးရင်လက်ကိုမြှောက်လိုက်ရတယ်ပြီးရင်ခိုးငှက်တွေရှိတဲ့နေရာကိုလှမ်းကျဲလိုက်ရတယ်ဘယ်ဘက်ကတဆုတ်ကျဲ၍ဒါနပြုလိုက်ပါပြီညာဘက်ကတလေးတလေးငွေတွေအများကြီးဝင်လာပါစေတော့လို့ဆုတောင်းပြုရတယ်အဲ့တော့ခိုးစားကျွေးတာတော့လူတိုင်းကျွေးတာပဲဗျာကုသိုလ်ဆိုတာအဲ့ဒီမှာလည်းရပြီးသားပါသို့တော့ကျွန်တော်တို့ကယတရားလေးမြှောက်သွားအောင်ဆူတောင်းဒိဋ္ဌံတွေပြုပြီးကျွေးလိုက်မယ်ဆိုရင်ကျွန်တော်မိတ်ဆွေတွေအတွက်ငွေတွေတလေးတလေးလက်လာပါတယ်တလေးတလေးအမှန်တကယ်ရလာပါလိမ့်မယ်ဗျာကဲအဲ့လိုပဲငားကံမှာငားတွေအစာသွားကျွေးတဲ့အချိန်မှလည်းပဲဒီအတိုင်းငားစားလေးတွေဟာပျော်ကြဟာရွှင်ကြပြည့်ကျွေးုံနဲ့လေတတ္တဝါတွေကိုအစာကျွေးတဲ့ကုသိုလ်ကရပြီးသားသို့တော့ကျွန်တော်တို့အဲ့လိုတတ္တဝါတွေကိုအစာကျွေးကနေပြီးတော့ကုသိုလ်ကောင်းမှုတွေမြောက်သွားအောင်ဘယ်ဘက်လက်ကနေငားစားလေးယူမယ်ဒီထဲမှာငားတွေအစာစားတော့မယ်ငားတွေကိုလှမ်းပြီးပြစ်ကျွေးလိုက်မယ်ပြစ်ကျွေးလိုက်ပြီးတာနဲ့ဘယ်ဘက်ကတဆုတ်ကျဲ၍အစာဒါနပြုလိုက်ပြီးညာဘက်ကတလေးတလေးငွေတွေဝင်လာပါစေလို့စိတ်ထဲကနေညှို့ပြီးတော့ဆူတောင်းဒိဋ္ဌံပြုလာတယ်အဲ့လိုမျိုးတင်းနေနန်းဖြစ်တဲ့ခိုးတွေငားတွေကိုငှက်တွေကိုအစာကျွေးတဲ့ဘယ်ဘက်ကတဆုတ်ကျဲညာဘက်ကတလေးဝင်တဲ့ရှေ့စကားအစဉ်ဓာတ်ဆင်ခြင်းအားဖြင့်ဘဝမှာငွေကြေးလက်လာပါတွေတလေးတလေးကိုစီကိုအမှန်မဟုတ်ချဆိုင်ရောက်လာပါလိမ့်မယ်ဗျာ။ကဲအဲ့တော့တတဝါတွေကိုအစာကျွေးတဲ့ကုသိုလ်ကိုရိုးရိုးလေးလုံရင်းနဲ့ကုသိုလ်ကနေရရာကူလို့ကျွန်တော်ရဲ့မိတ်ဆွေတွေလက်လာပါငွေကြီးတွေတလေးကြီးတလေးကြီးရလာပါစေလို့ဆုတောင်းမြတ်တာပ
ပူတိုင်းဒီနေ့ညယနေ့ရက်လက်ဆောင်စကားလေးပါလိုက်ပါတယ်